mingla ba khmyar mingla ba shin november 16 ye tat cha ni voa tv tadin lwa season sa tin ma bi ti kne season ma raw myama asu ya ga pyan lo pe de ajin da de de ma nangai ye ajin da de ma ba wu so de a chang india ma yauk ni de myama democracy kaung saung don san su ji ga yakhan pyin ne ga patipak kha de na patet pi raw tu a ne ne pyan le tin mya ye twae lou saung chin ne lo pyo su lai de a chang ni go chi shu ja ba me khmyar di lo tadin nwe pyin myama ko bai tan sin gita loka ye che de pwin jwe lwin twa bi so de tadin go le twet so min myan khan ne atu de kwa chi shu ya bo shi ba de da pyin tiyauk kaung saung bai pyaung le South Africa leya lout ta rwe ne sanda pya wae tadin rwe ne atu tacha naingan daga tadin rwe go le chi shu ya ba me shin di season go mnat bai pyin nya bai ma ba tha ma thong lwin pe ni ba de khmyar akhu lo naw song ya tadin lwa rwe go tin sat ba me shin ဒီလူတွေကိုချင်းချင်းမရှိလှုပ်ပေးဖို့လိုတယ်အခုဒီနေ့လှုပ်ပေးတဲ့အထက်မှာနိုင်ငံရေးအကျဉ်းသားတို့တယောက်တလီတော့ပါတယ်ဟိုမတွေ့ရဘူးဒါအင်ပါတန်စိတ်ပြည့်စရာကောင်းတဲ့လှုပ်ရတစ်ခုပါတကယ်လို့ဦးသိန်းစိန်ဆိုတဲ့အနေနဲ့စစ်မှန်တဲ့အမျိုးသားပြန်လဲတမန်ရေးငြိမ်းချမ်းရေးကိုလိုလားတဲ့သလိုရှိရင်နိုင်ငံရေးအကျဉ်းသားတွေကိုချင်းချင်းမရှိလှုပ်ပေးဖို့လိုရပါတယ်လှုပ်ပေးလိုက
ကျင်းသားတွေကိုအခုလိုလွတ်ပေးတာကြောင့်ဒါဟာမြန်မာအစိုးရအနေနဲ့ပြုပြင်ပြောင်းလဲရေးကိုရှေ့တိုးပြီးလှုပ်ဆောင်နေတယ်ဆိုတာကိုပြန်သားခြင်းနဲ့သဘောဖြစ်မယ်လို့သုံးသပ်ကြပါတယ်။ကြံနေသေးတဲ့နိုင်ငံရေးကျင်းသားတွေအားလုံးကိုပြန်လှုပ်ပေးဖို့အမေရိကန်ပြည်ထောင်စုကမြန်မာအစိုးရကိုအချိန်ချင်းတောင်းဆိုထားခဲ့တာပါ။ တပ္ပရာဥပမာဟာတနင်္လာနေ့မှာမြန်မာနိုင်ငံရောက်မယ်လို့သတင်းတွေထွက်နေပြီးဒီခေတ်စဉ်အတွင်းတပ္ပရာဦးသိန်းစင်နဲ့ရောတောင်ဆန်းစုကြည်နဲ့ပါတွေ့ဆုံဖို့ရှိပါတယ်။ အိန္ဒိယနိုင်ငံမှာရောက်နေတဲ့မြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်အောင်ဆန်းစုကြည်ကမြန်မာနိုင်ငံရခိုင်ပြည်နယ်မှာမကြသေးခင်ကဖြစ်ပျက်ခဲ့တဲ့လူမျိုးစုချင်းကြားပြစ်ပတ်ခါတွေနဲ့ပတ်သက်ပြီးဒါဟာနိုင်ငံတကာအနေနဲ့ကိုကြီးမားတဲ့အကျပ်တည်းဖြစ်တယ်လို့ပြောလိုက်ပါတယ်။ But don't forget that violence has been committed by both sides. This is why I prefer not to take sides. And also, အကျန့်ဖက်တိုက်ခိုက်တာတွေကိုနှစ်ဖက်စလုံးကကျူးလွန်ခဲ့ကြတယ်ဆိုတာကိုမမေ့ကြဘူးနဲ့ဒါကြောင့်လည်းသူ့အနေနဲ့တစ်ဖက်ဖက်ကနေပြီးတော့ရက်တီပြီးပြောဆိုတာမျိုးမလုပ်တာဖြစ်တဲ့အကြောင်းဒီလူမှုအတိုင်းဝိုင်းတွေကြားတင့်မြတ်ရေးစီဥတီပြီးတော့သူ့အနေနဲ့ဆောင်ရွက်သွားခြင်းတဲ့အကြောင်းတကယ်လို့သူ့အနေနဲ့တစ်ဖက်ဖက်မှာရက်လိုက်မယ်ဆိုရင်တင့်မြတ်ရေးအတွက်လုံနိုင်မှာမ
ီးမြမစစ်အစိုးရနဲ့ဆက်ဆံရေးပြန်တည်ဆောက်ခဲ့တဲ့1990ပြည့်နှစ်နောက်ပိုင်းအချိန်ကာလတွေနဲ့နှိုင်းယှဉ်ပြီးအိန္ဒိယနိုင်ငံပိုင်သတင်းဌာနတွေမှာသုံးသပ်သူအများပြားကပြောဆိုကြပါတယ်ဒေါန်ဆန်းစုကြည်ဟာအိန္ဒိယနိုင်ငံခီးစဉ်တွေအတွင်းဝန်ကြီးချုပ်မန်မိုဟန်စင်းအပါအဝင်အစိုးရအဖွဲ့ထိပ်တန်းတာဝန်ရှိသူတွေနဲ့တွေ့ဆုံဆွေးနွေးခဲ့သလိုအိန္ဒိယလွတ်လပ်ရေးဖခင်ကြီးဂျဝါဟာလာနေရူမွေးနေ့အထိမ်းအမှတ်တရမိန့်ခွန်းကိုလည်းပြောခဲ့ပါတယ်ရှင်ခေတ်ပေါ်မြန်မာဂီတလောကမှာကိုပိုင်တန်စင်းနေတခေတ်ဆန်းစီခဲ့တဲ့အစိုးရခမောင်တို့ဟာအသက်62နှစ်အရွယ်မှာကြာသပတေးနေ့မနေ့ပိုင်းကစင်ကာပူနိုင်ငံမှာကွယ်လွန်သွားပြီဖြစ်ပါတယ်။ဒီစိတ်ထဲကတော့စိတ်မကောင်းဘူးကွာ။ဒီစိတ်ထဲမရှိတဲ့အနာမှာ။ဒါမျိုးဒီခါးကြမ်းရတဲ့စင်ဒိတ်ခါရဒီလက်ကြရတဲ့လေ။ဒီတော့ဒီအရွယ်နေရတဲ့လုံလောက်ပါ့။နားကြည့်ပေးကြတာပဲ။သူကတော့ရအကုန်တော့စိတ်တက်ချက်တဲ့သူ။ဆိုတော့စိတ်ကောင်းဖို့ကျွန်တော်လည်းကြောင်နဲ့တကယ်ရင်းတရားလောက်ခဲ့တာကအနိုင်ကျင်းပုံကိုရှိပါလေကိုရဲလင်ဟာမြင့်စီမာလိုင်းဒေဂီတာအဖွဲ့မှာကိုခမောင်တိုးနဲ့နှစ်ပေါင်းများစွာအတူလက်တွဲပြီးတော့ဂီတခီလန်းကိုရှောင်လန်းခဲ့ကြတဲ့လက်တွဲပေါ်တူဖြစ်ပါတယ်ကိုခမောင်တိုးဟာအသင်းယောဂါကြောင့်ပြီးခဲ့တဲ့စက်တင်ဘာလဇန်ကတည်းကစင်ကာပူနိုင်ငံမှာဆေးဝါးကုသမှုခံယူနေတာဖြစ်ပါတယ်ကိုပိုင်တန်းစင်းတွေကိုအဓိကထားတည်ဆိုခဲ့တဲ့အဆိုတော်ခမောင်တိုးကွယ်လွန်မှုဟာမြမဂီတလောကအတွက်လဲဆုံးရှုံးမှုဖြစ်စေတယ်လို့မြမဂီတလောကသားတွေကပြောကြပါတယ်
Sakai Dai Molai Zati Pite, Kokomo Duha, Tatongoya, Tosa Chakunema, Yango Samu Takatoma, Pinya Tinjai, Gita and Nupinya Beko, Po Lepe Lola Raja, Jumpinago, Piso, or Matinjan and Gabau, Samu Takato, Jump Tessing Rega, Teye Komamong, Koyalinone to Koban Tanzin, Tetechinego, Yega to Pipare. Tina, Koyalinone to where Lazy we take it up where Preziama, Pawangabi, Tetechine Satin, Towe Gabare. Mizimala take it up where so below. Name Pion Pide now, Mahasan to Sure, Tessidine, Lungereja, a 2 year Sabiro, Adi Chingrega, come on to Sure and me, Dungerello, Yusaya Mama. To Quelunjema, Zinipi to Dowe Kaine, Tatami to Ujane Cabiro, 2 year Yojungoro, Sengapun and Amabe, Dinjoma Pipare. Yaruga, now you remember Diotamra, who gentam Yayago, Sakambi, Communist Party yet take down Gons on Yago, Yayu may do appear, Kaman la Kejare, Shi Jinpinha, the Cha Gons on Chayone to Beijing Muroga, Luru Maha, Kamaji, Simimimo, Ma, Jada, Riniga, Shindrenia, you get Javare. Through Aloha, Dio Nanga, Oza, Jimazon, Song Chachet, Chamade, a Puepite, Communist Party, Politburo, a Miran Comedy, Ma, Bawin Jaromava. The old guns on the drain in a Jimare Darwin, Yensan Jayaro Mapipime, the old Ludu Tambang Town Tonga, Dre, Gamon Ebowago, Disang Naye, Joban Dom Mapidello, Malama, Tamaraya, Rulabian, you met Mr. Shiga, Jada Rini Matrin Dadigo, Biogevare, Communit Party in a Jempia Chasa Mu, Dipia in a Ludu Neck, Ginguan, Jatana Murilu, Jatana Bang, Yang Yazwago, Kind to a Pishimbo, Shinidagole, Duga, Timapu, Pioso Gavare. တရုတ်နိုင်ငံရဲ့ထိတ်တန့်နိုင်ငံရေးသမားတွေကြားမှာသူတို့ကိုယ်တိုင်နဲ့သူတို့မိသားစုတွေအတွက်ယာရုကြီးတွေရဖို့အကျိတ်အနဲ့အပြိုင်ဆိုင်ကြိတ်ပြီးတော့လုပ်နေကြတာတွေဖြစ်ခဲ့ပြီးတဲ့နောက်အမြဲတမ်းကော်မတီရဲ့အဖွဲ့ဝင်တွေဘသူတွေဖြစ်တယ်ဆိုတာကိုဖော်ထုတ်ပြသလိုက်တာဖြစ်ပါတယ်ရှင် South Africa Nangama, Loka Laza, Toby Woodway, Sanabia Townsone, Leia Lotari in it, Longangu, Moembe, Trina Paja, Yasan Tarago, Kita Sangan Tabu, Let the Mata Magane, Suarucha, the Bordunji Jetaku, Yala Pidena, Chantabrinima, Let the Mari, Longangu, Pianwinjaroma, Pipare. The Bora Quello Nere Kisapo, when you saw your people, South Africa, Sapio Wunjiga, Tamara Jacob Zuma, Titon Nibare. Putunema, the Bordun Jemiagin, Cape Town Mio, a ship Miaupeka, Wosele Yama, Sanapia Durine, Yetapuecha, Yonin San Capipiro, Ludia Tanana Picayalo, De Sontaga Pirenama, the Chalunga Utan Yatabare, Druye, Nizin Locago, the Yes Sacona Dola T, Nasa Dobibu, Lea Lotariga, Tansugaja Biro, Bigger at the Rimbama, Longangwin, Yasin Tagaja Araba. Sanabia Warigani, one say on him, Milan, the Picker Biro, Ludras and Demonego, Yetapuega, Pansi Cabaret. Casa Camion de Daga, Palestine, Lenneca, and Yep, Jim Madrigo, Israel, Silly, and Diga, Jada Rini, Malijang, and Picca Taka Cabaret. Israel, Tongji, Jang, Casa Camion de Daga, Hamas, do yet, take Danta Mudu, the son dog, beer, and now Dia Mabe, a coolo, Sabiro, Picca Taka Caraba. Gaza Bekka ni bi lo le Israel Bekka go dongji de ne bian bi pik khat khe da ma dongji de sin ha lu ni eng gan dwe de khu go ti man bi lu thong u thame ne te song twa khe ba de nai ngan ye lu u ye nga bon de bon ha dongji rwe ne a set ma pyet pik khat tai khai khan ni ya de a che ni aw ma shi ni de blo nai ngan myo ma sait she ti khan nai ma ma hoh bu lo cha da bre ni ga yauk myin tan cha ga ni pyo de main kho ne ma Israel win ji chou Benjamin Netanyahu ga pyo khe ba de dongji ya a chet pe au aw dan cha ya de so yin a khai ma sa လို့ထားတဲ့ဘုံခိုခြင်းတွေဒါမှမဟုတ်အများပြည်သူနဲ့ဆိုင်တဲ့အဆောက်အဦးတွေထဲမှာဝင်ရောက်ခိုလုံကြဖို့အစ္စရေးလုံခြုံရေးတာဝန်ရှိသူတွေကလူမှုကိုသတိပေးထားပါတယ်ရှင်အစ္စရေးနိုင်ငံတောင်ပိုင်းမှာအကြောင်းတွေကိုပိတ်ထားသလိုပါလက်စတိုင်းလက်နက်ကင်တွေကပစ်ခတ်တိုက်ခိုက်မဲ့ရန်ကိုစိုးရိမ်တဲ့အတွက်ဂါဇာနယ်စပ်ကနေကီလိုမီတာ 40 ကျော်ရနိုင်ငံမှာ လောင်စာဆီ ဇင်းနှုန်း တွေ တိုးမြင့်လိုက်တဲ့ အပေါ် ဆန့်ကျင် ကန့်ကွက် ပြီးတော့ နှစ်ရက်မြောက် ဇက်တိုက် ဆန္ဒပြပွဲတွေ ဖြစ်ပွားခဲ့ ပြီးတဲ့ နောက် ဗုဒ္ဓနေ့က အမန် မြို့တော်မှာ ဆန္ဒပြသူတွေကို ရဲ တွေက မျက်ရည်ယိုး ပုံး တွေ နဲ့ ပစ်ခတ် ဖြိုခွင်းခဲ့ ပါတယ် ကျော်ရနိုင်ငံ သား ရာပေါင်း များစွာ ဟာ အဗ္ဒူလာ ဘီယင် ကို ဆန့်ကျင် တဲ့ ကျွတ်ကျော်တန် တွေ အော်ဟစ် ခဲ့ကြ ပြီးတော့ ရဲ တပ်ဖွဲ့ နဲ့ ရုံးရင် ဆန်ခတ် ဖြစ်ခဲ့ကြ ပါတယ် ကျော်ရနိုင်ငံ တဝန်းက တခြား မြို့ကြီး 10 ခုတဲ့ မင်းနဲ့ မှာ လဲ ဗုဒ္ဓနေ့မှာ ဆန္ဒပြသူတွေက အဓိက လမ်းမကြီး တွေကို ပိတ်ဆို့ပြီး Motor car is Michu Gajabiro, a Dikayon, Ni Yerego, Jokerine, Pipo Kejabare,
လူတချို့တန်းရခဲ့ပြီးဆန္ဒပြသူတွေကြောင့်အပြည့်စစ်တချို့ရှိခဲ့တယ်လို့သတင်းတွေကဆိုပါတယ်။လောင်စာဆီဈေးတွေတက်လာတာကြောင့်အစိုးရအတုံးဈေးလုံငွေပြတာကိုလျှော့ချဖို့နဲ့အပြည့်ဆိုင်ရာငွေကြေးရန်ပုံငွေအဖွဲ့ IMF စီကနေချင်းဝေဒေါ်လာ1,500ရာကိုရက်ဆိုင်တော့မယ်လို့အင်္ဂါနေ့မှာကြေညာခဲ့ပြီးတဲ့နောက်မှာဆန္ဒပြပွဲတွေဖြစ်ပွားခဲ့တာပါ။အဲဒီလိုရလိုက်တာကြောင့်မိဖို့ကြောင့်တုံးဒံငွေဈေးနှုန်းဟာ50ရာခိုင်နှုန်းကျော်တက်သွားဖို့ရှိပြီးအနှွေးတက်တဲ့တည်ယူပို့ဆောင်ရေးအတွက်အသုံးပြုတဲ့လောင်စာဆီဈေးတွေဟာလည်းတည်တည်တတ်တတ်တက်သွားဖို့ရှိပါတယ်။ ပြင်သစ်နိုင်ငံရဲ့ဥရောပမဟာမိတ်တွင်နဲ့ပူးပေါင်းပြီးနှိမ့်ပူးပေါင်းဆောင်ရွက်တဲ့အစီအစဉ်တစ်ရပ်ကိုချမှတ်သွားမယ်လို့ကြာသာပတေးနေ့ကတွေ့ဆုံမေးမြန်းခန်းတစ်ခုအတွင်းပြင်သစ်နိုင်ငံသားရေးဝန်ကြီးလော်ရင်ဖာဗီယပ်စ်ကပြောခဲ့ပါတယ်။ဆီးရီးယားတိုက်ခန်းတွေအားလုံးစုပေါင်းပြီးအသစ်ဖွဲ့စည်းလိုက်တဲ့ညွန့်ပေါင်းအဖွဲ့ကိုအင်္ဂါနေ့မှာပြင်သစ်နိုင်ငံကအသိမှတ်
American Piranzugaro, a taikan yon bound puego, a piwa, a team mamma piu de babu. A yen puazitari, yon bound peri de ma, a chinjin matimia dari, Islamic sonya wadi yet, lamu muri, she des will be so swagger a rija, a kun yon bound pep and nine, the gay long nine surago, a yen zon tati, daya melo, American Piranzuga piovaration. ခုဆက်ပြီးတော့သတင်းဆောင်ပါတွေနဲ့တွေ့ဆုံမေးမြန်းခန်းတွေကိုတင်ပြပေးပါမယ်ခင်ဗျာအမေရိကန်သမ္မတတဦးအနေနဲ့နိုဝင်ဘာလ19ရက်နေ့မှာမြန်မာနိုင်ငံစီသွားမဲ့ဘရက်အိုဘားမာရဲ့မြန်မာပြည်ပထမဆုံးခီးစဉ်ဟာသမ္မတဦးသိန်းစင်ရဲ့ပြည်ပြောင်းလဲရေးကိုထောက်ခံတဲ့အနေနဲ့သွားတဲ့ခီးစဉ်အဖြစ်အများကရှုမြင်နေကြပါတယ်ဒါပေမဲ့မြန်မာနိုင်ငံထဲကပြည်ပြောင်းလဲမှုတွေဟာနှုတ်
ပြင်ပြပေးပါမယ်ခင်ဗျာ နိုဝင်ဘာလ 19 ရက်နေ့မှာမြန်မာနိုင်ငံကိုသွားရောက်ပြီးသမ္မတဦးသိန်းစိန်ဒေါအောင်ဆန်းစုကြည်တို့နဲ့တွေ့ဆုံပေမဲ့အမေရိကန်သမ္မတဘရက်အိုဘားမားကိုကြိုဆိုဖို့မြန်မာနိုင်ငံထဲမှာစီစဉ်ထားပြီးနေပါပြီသမ္မတဦးဘားမားရဲ့မြန်မာပြည်ခရီးစဉ်ကိုကြိုဆိုကြောင်းနဲ့ဒီခရီးစဉ်ဟာမြန်မာနိုင်ငံရဲ့ဒီမိုကရေစီပေါ်ဆောင်ရေးလမ်းကြောင်းမှာရှေ့ဆက်သွားဖို့ထောက်ကူဖြစ်နိုင်ကြောင်းဂျာနယ်ရောင်းသ
ဒီကနေ့ကျွန်တော်တို့နိုင်ငံလေးတခုကိုလာပြီးအရှိတောင်အာရှမှာဒီနိုင်ငံလေးကိုလာပြီးတော့အများကြီးကျွန်တော်တို့တွေ့တဲ့နိုင်ငံကြီးအပြောင်းအလဲအများကြီးဖြစ်လာမယ်လို့ကျွန်တော်တို့ထင်ပါတယ်ဒီခီးစဉ်ဟာသမရဥပမာရဲ့မြန်မာနိုင်ငံပထမဆုံးခီးစဉ်ဖြစ်ပေမဲ့ဒေါအောင်ဆန်းစုကြည်နဲ့တော့ဒုတိယအကြိမ်တွေ့ဆုံမှာဖြစ်ပါတယ်ပထမအကြိမ်တုန်းကတော့ဒေါအောင်ဆန်းစုကြည်အမေရိကန်ပြည်ထ
Tamara Udainsine, Don San Sujiruye, Ato Juba Muri, Tokan, Nine, Lara Pite Lule, the Chuga, Tonda Bare, Tabime, Kachimine, Kaimine, Brivakari, Sabi, Pibuani, Pidajo, Tamara Ubamae, Mimaning and Kizinha, Solon de Lu, Luku Yi Sangi Lila Yapwe, HRWA, Asha de Dasanya, Leto Nujaimu, Phil Robertson, Jobare. The violence that took place in June has now expanded to new areas within Arakan State. ဇွန်လကလေးကစပြီးတော့ဖြစ်ပွားခဲ့တဲ့အကျန်းဖက်မှုတွေကအခုခါရခိုင်ပြည်နယ်ရဲ့တခြားနေရာတစ်တစ်ကိုလည်းဆက်ပြီးတော့ပြန့်နှံ့လာနေတာပါအစိုးရအနေနဲ့ရဲယူဆောင်ရွက်တာမျိုးမရှိဘူးဆိုရင်တခြားနေရာတွေကိုပါဆက်ပြီးတော့ပြန့်သွားမယ်အနေထားမျိုးလည်းရှိနေပါသေးတယ်ဘာလို့လဲဆိုတော့ဒီနေရာမှာအကျန်းဖက်တဲ့အင်အားစုတွေရောအကျန်းဖက်မှုတွေအပေါ်မှာရောအစိုးရကဘယ်လိုရဲယူဆောင်ရွက်တာမျို
ာလေ့လာရေးဌာန ISIS ရဲ့ညွှန်ကြားရေးမှူးတတီနန်ဖောင်ဆူဒီရက်ကပြောပါတယ် The Obama administration has to show that reforms are rewarded the lifting of sanctions and the American ကအခုမှစပြီးခြေလှမ်းစနေတာပါအရင်တော့တော့သူတို့နောက်ကျကြံခဲ့တယ်လို့ကျွန်တော်ထင်ပါတယ်။ပြန်လည်ထိတွေ့ဆက်ဆံရေးတန်ခတ်ပိတ်ဆို့မှုရုံသိမ်းရေးနဲ့ပြုပြင်ပြောင်းလဲမှုမြင့်တင်ရေးဆိုတဲ့အခြေအနေတွေကြားမှာမျှများတက်တာရှိဖို့တော့လိုပါတယ်။သမ္မတဝါမားရဲ့မြန်မာပြည်ခီးစဉ်ကြောင့်မြန်မာနိုင်ငံထဲမှာအမေရိကန်ကယင်းနှိမ့်ညွန့်နှံမှုတွေပိုလို့လာနိုင်ပြီး
Dita Bobi Gone, a low guy in Queenland, Yala Lake Melo, Mioline, Jow, go to Leon up your body. So the Lulamo Ladin, Ladi, the chain, Yawilo, 10 hours. Two in Bialamo to Kuloma Solution or Saguma Gugala, Nenali Jovaviso, and Lalo, call me. Yamanangan got two dead Pitomurigo, Dima Purenine, Megan Pironzuga, Majadi Migabe, Yamanangan Bo Chama Targete, Siway, Danka Peso Murigo, Jodin Pigabe, and Nina said, Dream Patamazonine, then the man says, Ego, then Mercy, Domin get up, Chibarek, yeah? မြန်မာအစိုးရအနေနဲ့တိုင်းရင်းသားလူမျိုးစုအားလုံးရဲ့လူ့အခွင့်အရေးကိုလေးစားလိုက်နာဖို့အထူးသဖြင့်မြန်မာနိုင်ငံရခိုင်ပြည်နယ်ဘက်မှာအဓိကနေထိုင်ကြတဲ့ရိုဟင်ဂျာတွေနဲ့ပတ်သက်ပြီးမြန်မာအစိုးရကိုတိုက်တွန်းပြောဖို့သမ္မတဥပမာကိုအပြည်ပြည်ဆိုင်ရာလူငယ်ချမ်းသာကွင်အဖွဲ့ American Tamara Barack Obama ha tu ye a shit down asha keys and twin myanmar nengan ko november la 19 yan ni ma toa yaw ma phit par de myanmar nengan ko american tamara te u phit ne patma song toa yaw me tamara obama a ni ne myanmar nengan de ma agu thi shi ni de de lu khwin ye chho phaw mu ni twet nau sait ma ni de lu lo chatta brin ni tamara interview shi ma toa yaw pi san na thauk paw ga de Amnesty International Lu Khwin Ye Phwe Tawan Khan Mr. T Kuma ga VOA ko pyo ba de Amnesty International is here to send a very strong message to President Obama Myanmar naingan ko American Pyidaw Su ye tamara ta u anine prathama song twa yaw mae tamara Obama ko chano lo Amnesty International ga pyin pyin than than tin saka ba jin lo akhu lo la sanat pya da ba a di ma lu khwin ye chou phaw mu ri shin ni da ko ba ma ma pyo bae nau sait min ni bo ba a di ma a thu thiphin lu hin ya ri ye a ye ko pyo bo lo ba de American Pyidaw Su anine Myanmar naingan ne thi twet sat san ne nya ma lu khwin ye kaisa ko u sa bae kaisa ri da ma the twin bi pyin pyin than than pyo cha bo chano lo ga tin saka ba jin ba de Tamara Obama, Nemaninga Malagan, Menega, Agenda, Lea, Nasajo, Piampi, Lupikera, and Patapi, American Nangan Jaitan, Piokunya, Mark Donaga, Jada Briniga, Pilote, Trenza, Shannon Burma, Nemaningama, Nangay, Agenda, Alungu, Trench and Machi, Piampi, Lupibu, American Suaga, Lula Chow, Pioja, Gabari. ကျင်းသားတွေ လှုပ်ပေးတယ် ဆိုတာ သိရပါမယ် ဒီထက်မှာ နိုင်ငံရေး အကျဉ်းသားတွေ ပါမပါ မသိရသေးပါဘူး နိုင်ငံရေး အကျဉ်းသားတွေ အလုံး ချွင်းချက်မရှိ ပြန် လွတ်လာဖို့ ကိစ္စဟာ အမေရိကန် ပြည်ထောင်စုရဲ့ ကာလ ဒေါ်ဂျာ ဂရဲက လိုချင်နေတဲ့ ကိစ္စ ဖြစ်ပါတယ် ဒါပေမဲ့ အခု နောက်ဆုံး လှုပ်ပေးတဲ့ အထိ ဘာမှ တိတိကျကျ မသိရသေးပါဘူး မြန်မာ နိုင်ငံမှာ အစိုးရ တက်တရက် တက်လာခဲ့ပြီးတဲ့ နောက်ပိုင်း ပြုပြင်ပြောင်းလဲမှုတွေ လှုပ်ဆောင်နေတာ တွေ့ရပါမယ် လုံလောက်မှုတော့ မရှိသေးဘူး လို့ AI ဖွဲ့က ယုံကြည်ကြောင်းတယ် ကမ္ဘောဒီးယားနိုင်ငံမှာကျင်းပတော့မယ့်အာဆီယံထိပ်သီးဆွေးနွေးပွဲမှာတောင်တရုတ်ပင်လယ်ရေပိုင်းနဲ့အငင်းပွားမှုပြဿနာအကြောင်းကလွှမ်းမိုးနေနိုင်တဲ့တစ်ချိန်တည်းမှာပဲမြန်မာနိုင်ငံကဖြစ်ပေါ်တိုးတက်မှုတွေနဲ့ပတ်သက်လို့လဲဆွေးနွေးနိုင်တဲ့အကြောင်းအာဆီယံဆိုင်ရာမြန်မာသားမှကြီးဦးမင်းလွန်ကပြောလိုက်ပါတယ်ဗျာ အာဆီယံထိပ်သီးဆွေးနွေးပွဲဟာအာဆီယံနဲ့ဆွေးနွေးပွဲနိုင်ငံတွေကခေါင်းဆောင်တွေအပြင်ကမ္ဘာထိပ်သီးနိုင်ငံတွေကခေါင်းဆောင်တွေပါတက်ရောက်တဲ့အတွက်နိုင်ငံတကာနိုင်ငံရေးမျက်နှာစာမှာရေးပါတယ်ဆွေးနွေးပွဲတစ်ခုဖြစ်သလိုနိုင်ငံတကာလုံခြုံရေးကုန်သွယ်ရေးနဲ့ဂျီနီမြုပ်နှံမှုဒေသတွင်းနိုင်ငံတွေအတွက်အထူးအရေးကြီးတဲ့ဆွေးနွေးပွဲတစ်ခုဖြစ်လာနေပါတယ်ဒီနေ့ကတော့ထူ
နေ့ကနေဒီမှာမှတရားဝင်ဖွင့်လှစ်မှာဖြစ်ပါတယ်။စနေနေ့မှာတော့အာဆီယံနိုင်ငံဂျာယီဝင်ကြီးတွေရဲ့ဆွေးနွေးပွဲရှိပါတယ်။အာဆီယံနဲ့တရုတ်အာဆီယံနဲ့အမေရိကန်ပြည်ထောင်စုအာဆီယံနဲ့ဂျပန်စတဲ့ဆွေးနွေးပွဲတွေအပြင်အာဆီယံနိုင်ငံကြီးနဲ့လုံခြုံရေးဆိုင်ရာအဖွဲ့အစည်းတွေရဲ့ဆွေးနွေးပွဲတွေလည်းကျင်းပဖို့ရှိပါတယ်။နိုဝင်ဘာလ16ရက်နေ့ဂျာတာပရီနေ့ကတော့အာဆီယံအမြဲတမ်းကူးစလဲဒေသတွင်းသံမတ်ကြီးတွေရဲ့ညှိနှိုင်းဆွေးနွေးပွဲကျင်းပပါတယ်။အခုကတော့ hot ဖြစ်နေတဲ့ issue ကတော့တောင်တရုတ်ပင်လယ်ကိစ္စဆိုဒီကလည်းဆွေးနွေးဖို့ရှိကောင်းရှိလိမ့်မယ်သို့တော့ခေါင်းဆောင်ကြီးများရဲ့
ဆွေးနွေးဝဲဖြစ်တဲ့အတွက်ခေါင်းဆောင်ကြီးများကိုဘေးဟာဘေးဘာသာရဆွေးနွေးပါညာဆိုကန့်သတ်ထားတာမရှိဘူးဆိုတော့ free flow of discussion ပဲပေါ့မှာပေါ့နော်အဲ့ဒါလေးပါမယ်သိရတယ်နောက်တစ်ခါမြန်မာနိုင်ငံရဲ့ဖြစ်ပေါ်တိုးတက်မှုလေးတွေကိုလည်းတချို့ခေါင်းဆောင်တွေကနော်အားပေးနေဆွေးနွေးမယ်လို့ကြားသိရတယ်ပေါ့ကိုနေကတော့ရခိုင်ကိစ္စကတော့စူရင်ကပြောပေမဲ့ကျွန်တော်ထင်ပါတယ်ဆွေးနွေးမယ်လို့မထင်ဘူး ဘာကြောင့်လဲဆိုတော့ဒီဟာကျွန်တော်တို့ရဲ့ပြည်တွင်းမှာကျွန်တော်တို့တော်တော်လေးနိုင်နိုင်နေနေတဲ့အခုဆိုဟိုတည်ငြိမ်နေတဲ့အနေအထားရှိတယ်လုံခြုံရေးအဲ့အင်အားဖြည့်ပြီးပို့ထားတယ်လို့ကျွန်တော်သိရတယ်ပေါ့နော်ကျွန်တော်တို့ဂျကာတာမှာရုံးထိုင်တဲ့အတွက်အသေးစိတ်မသိပါနဲ့သမရယူဟာထုတ်ပြန်ချက်တွေနိုင်ငံသားကြီးရထုတ်ပြန်ချက်တွေရသိရတယ်ကျွန်တော်တို့ဒီစည်းဝေးတွေเนาะကျွန်တော်တို့ဒီကမ္
Now, diaro dutiya samay po no. Ari mare janaru nainga le observer sibo lela du phwe si lut pi lo siwe lut de pungsan ni no. Substantive de mho bo no. Logistic bo lu lut de protocol ba le phwe ri myai la pi lo lela pi lo janaru le chin le shi de bo no. Pian sin mu de pyu lo le shi de bo. Di ASEAN thit thi sin ni pwe ma tadin ya yu bo twe ညီမနိုင်ငံကသတင်းစာဆရာကြီးသတင်းတော်တွေလည်းရှားရှိလာခဲ့ပါတယ်အခုကျွန်တော်တို့စုစုပေါင်းကျွန်တော်အပါအဝင်အက်ဒီတာလေဗယ်ဆရာရောက်ပါပါတယ်အဲ့တော့7 day the voice မော်ဒန်ကွန်မြူတာအပြင်နောက်ဖရီးလန်စ်တွေရောက်လည်းပါမယ်ပေါ့နော်ဆီဇန်နာကတော့ဒီမှာ IGF ခေါ်ပါတယ်နယူးယောက်ခြေဆိုင်အင်ဒီပန်ဒန့်ဂျာနယ်လစ်မ်ဖောင်ဒေးရှင်းဆိုတာဟိုတုန်းကမြန်မာသတင်းစာဆရာတွေခေါ်ပြီးတော့သတင်းပေးခ
ဖန်တီးခဲ့တာပါကျွန်တော်တို့မြန်မာသတင်းစာဆရာတွေရဲ့အတွေ့အကြုံကနိုင်ငံကထိပ်သီးညီလာခံတွေကိုသတင်းယူခွင့်ရဖို့အတွက်အခွင့်အလမ်းနှဲပါခဲ့ပါတယ်ရှေ့မှာကတော့2013မှာလဲကျွန်တော်တို့ SEA Games ဆာကျွန်တော်တို့ဆီမှာလာမယ်2014မှာလဲ ASEAN Chair လောက်ရမယ်ဆိုရင်ဒီမှာဟိုနိုင်ငံကခေါင်းဆောင်တွေနဲ့ press conference သတင်းစာရှင်းလင်းပွဲတွေယူရမျိုးတွေနောက် summit တွေပေါ့နော် summit ဒီ30ဆွေးနွေးပွဲတွေမှာနောက်ပြီးတော့ site meeting တွေရှိမယ်အဲ့ဒီ schedule ကိုကြည့်ပြီးတော့ story idea သတင်းစိတ်ကူးတွေပုံဖော်မယ်ဒီအတွေ့အကြုံတွေကလာမယ့်2013နဲ့2014အတွက်အတွေ့အကြုံအများကြီးရမယ်လို့ထင်ပါတယ်ဒီ ASEAN 30ဆွေးနွေးပွဲကာလအတွင်းမှာနိုင်ငံကခေါင်းဆောင်တွေလာရောက်မှာဖြစ်တဲ့အတွက်လုံခြုံရေးတာဝန်ယူဖို့ကမ္ဘောဒီးယားအစိုးရကဖမ်းမယ်မျိုးတွေမှာလုံခြုံရေးတပ်ဖွဲ့ဝင်1000လောက်တိုးချထားတယ်ဆိုပြီးတော့သတင်းတွေမှာရေးပါတယ်ဒါပေမဲ့လည်းမျိုးရဲမှာတန်တက်ကင်တပ်ဖွဲ့ဝင်တွေထူထဲထဲချထားတာမျိုးသွားပါလှုပ်ရှားနေတာမျိုးတွေကိုတော့မတွေ့ရပါဘူးအဓိကကြတဲ့လမ်းမကြီးတွေပေါ်မှာရင်ကျောပိတ်ဆို့မှုတွေမဖြစ်အောင်အဲ့ဒီလမ်းမကြီးတွေအနီးကကျောင်းတွေရုံးတွေကိုတော့အစိုးရဘက်ကယာယီပိတ်ထားခဲ့ပါတယ်ကမ္ဘောဒီးယားနိုင်ငံအတွက်တော့သူ့နိုင်ငံစီးပွားရေးအင်အားတောင်းတင်းလာတဲ့အခြေအနေတွေကိုအခုလိုထိပ်သီးစီးပွားရေးကိုအင်ရှင်ပြစ်ကျင်းပပြီးကမ္ဘာလေမှာပြသခွင့်အခွင့်အလမ်းကောင်းတစ်ခုကိုရယူလိုက်တာလို့လည်းသုံးသက်သူတွေဘက်ကပြောဆိုကြပါတယ်ကမ္ဘောဒီးယားနိုင်ငံအနေနဲ့အလှဲ့ကျဥက္ကဋ္ဌတာဝန်ကိုပထမဆုံးအချိန်ရယူပြီးအခုလိုထိပ်သီးစီဝေဝေကြီးကျင်းပတာပါရှင်းနေမှာဘရူနိုင်းနိုင်ငံကရယူမှာဖြစ်ပြီးဒီအလှဲ့ကျဥက္ကဋ္ဌတာဝန်ကို2014မှာတော့မြန်မာနိုင်ငံကရယူမှာဖြစ်ပါတယ်ခင်ဗျာကျွန်တော်သိန်းထိုင်ဦးပါဖနမ်ပင်ကနေသတင်းပေးပို့တာပါခင်ဗျာမြမဂီတာလောကမှာထင်ရှားတဲ့ကျယ်တွင်ဖြစ်သူကိုခင်မောင်တို့ဟာအသက်62နှစ်အရွယ်မှာကြာသာပြီနေ့ကကွယ်လွန်သွားခဲ့ပါပြီ။မြမစတူဒီယိုဂီတာလောကမှာနိုင်ငံခြားသချင်းတန်ဆင်တွေကိုပုံတူကူးခြားတဲ့ copy ဆိုတဲ့သချင်းတွေခေတ်စားနေတဲ့ကာလအတွင်းမစ္စည်းမလှိုင်းတေးဂီတာအဖွဲ့နဲ့အတူကိုပိုင်တန်ဆင်တေးသချင်းခေတ်တစ်ခုကိုအောင်အောင်မြင်မြင်ထူထောင်ခဲ့သူတွေထဲမှာကိုခင်မောင်တို့ဟာအဓိကအခမ်းကဏ္ဍကနေပါဝင်ခဲ့တယ်လို့ဆိုရင်မမှားပါဘူးရှင်။ကိုကမောင်တိုးဟာ2012ခုနှစ်ဒီဇင်ဘာလအတွင်းကအမေရိကန်ပြည်ထောင်စုစီလက်လယ်ဖျော်ဖြေရေးခရီးစဉ်တစ်ခုနဲ့ရောက်လာခဲ့ပါသေးတယ်။အဲ့ဒီအချိန်အတွင်းကိုခင်မောင်တိုးကို VOA Wine.da ကိုသိန်းထိုင်ဦးကတွေ့ဆုံမေးမြန်းခဲ့တာကိုကိုခင်မောင်တိုးရဲ့အမှတ်တရအဖြစ်ပြန်လည်ထုတ်လွှင့်ပေးလိုက်ပါရရှင်။မြစီမလိုင်းဒီကိုခင်မောင်တိုးဆိုတဲ့နာမည်နဲ့မြန်မာအနုပညာလောကမှာနှစ်ပေါင်း30လောက်ဒီနာမည်ကိုမကြောက်အောင်လူငယ်တွေကြားမှာချစ်ခင်မှုရအောင်လူပညာသမားတယောက်အနေနဲ့ဆက်ပြီးတော့ခံရမှာမှာယက်တည်နေအောင်ဘယ်လိုယုံကြည်ချက်မျိုးနဲ့ယက်တည်ခဲ့တယ်လဲဘာတွေကအဓိကကြားတယ်လို့ပြောနိုင်မှာလဲခင်ဗျာကျွန်တော်ထင်တာတော့ကိုယုံကြည်တဲ့ပုံစံတစ်ခုကိုဒီဇိုင်းမမလုပ်တာပေါ့လေဒီဇိုင်းမမလုပ်ခဲ့တဲ့ကြိုးကျေးဇူးလည်းဖြစ်နေမှာနောက်ပြီးတော့လဲကို
ထောင်ဆက်တခုနှစ်ဒီဇင်ဘာလအတွင်းကကိုခင်မောင်တို့အမေရိကန်ပြည်ထောင်စုကိုလာရောက်လှည့်လည်ဖျော်ဖြေစဉ်အတွင်းမှာကိုသိန်းထိုင်ဦးကမေးမြန်းခဲ့တာဖြစ်ပါတယ်ရှင်။ ဆက်လက်ပြီးသတင်းကျဉ်းချုပ်ကိုတင်ပြပေးပါမယ်ရှင်။အိန္ဒိယနိုင်ငံမှာရောက်နေတဲ့မြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်ဆန်းစုကြည်ကရခိုင်ပြည်နယ်မှာဖြစ်ပျက်ခဲ့တဲ့လူမျိုးစုချင်းကြားပဋိပက္ခတွေနဲ့ပတ်သက်ပြီးတော့သူ့အနေနဲ့လူမှုအဝန်ဝိုင်းနှစ်ခုအကြားပြန်ပြီးတင်ပြအောင်လှုပ်ဆောင်ခြင်းတဲ့အတွက်တဖက်ဖက်ကနေရက်တီပြောဆိုတာမျိုးမလုပ်နိုင်ဘူးလို့ပြောခဲ့ပါတယ
PUA TV သတင်းလွှာအစီအစဉ်ကိုကြည့်ရှုခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဒီအစီအစဉ်ကိုမနေ့ပိုင်းပြည်ညပိုင်းမှာပါထပ်မံထုတ်လွှင့်ပေးနေပါတယ်ခင်ဗျာရှင်လန်းချမ်းမြေ့ကြပါစေရှင်ရှင်လန်းချမ်းမြေ့နိုင်ကြပါစေခင်ဗျာ